Janoroya Shanego, Jichu Abene Jare Breitamia, Alume Mingla Bakamia. Breitamia to Janoroya Shanema, the days on Wamia never who to die John Yamiago, Nis and Nisa Bene Vadekamia. Okay, Mingla. Hello, Miba Pidumia, like all Pidulu do yima. Hello, is a champion and Javi. So, Impian Chinemita Zuri, long long to Tunepia Nayavi. Being sour ni kakeri, Lure, Lumu Pulong yidi. Go. Nangano Sima Oto e Gansi ya. Miai Bambo Nayavi. So, at the Nangano Sima Oto e Gansi ye. But don't move me on, I know. Season B, the 2 year, 3 year water. Time it be my day, yeah, Pyama Makam, Simmer. Aki Mukiam. Dibobia, Don Sansuchi letter, the Don Sansuchi Kura, Dilaha, the Azuchi Yoga, who Piola, Alo Main Chalu Yare. Mahodo. Dine, Tiasi, isn't it? Nangano Sima Uto, you can see yet. You need people at the RC in Seneca. Judy, sister. The other Jiconia Ubi Pina, a Japet. A Japet Gangayo, being Shema, Jana Menia. Dilumu, Diamia Dare. Diai Bong Dare. Being not cool about it. Diai Yonia. But she ain't that yet. But on Sansuji, who don't want to man the chat up who don't want to see you. Piata see little up. Oh, pale coffee tabu. Oh, Lenny say I put up a road in Lonia. A good Losia Lemlulo. Pale? The yai win and the yai manani. They pure mother. Kamiaro di. Agri laisara luli. The gay who appear you here. Seneco chindo. They want us your corner to no losing. To no look, Kayapine. Granny P. Look, Pioja, Kayapine. Mune, Columune, Lana, Kuzo, not Doma, of ya. Leneca, Bonzo. Palesro. With Ali Ibia, with Ali Pijani, of ya. Leneca, Bonzo. You do who bab shit in. A good no chosium, bro. Tayayi only poor like. มันกันเนี่ยเดียวเจนเราตัดตัวบาสิเจนเรามันกันเนี่ยเตยายยงดีโลเตยายมันน่ะสิล่ะเจนเราเตยาซุไปหุ่นสิดินี่โหเปิมาผิดตัวเลยไมลงมาไมลงอ่ะนี่พันตัวเลยตะหลันสู่ธุรกิจพันตัวเลยอุซุถุยติล่ะอะน่ะอกอย้ายตัดตัวย้ายตัดวาระหัวเมย์ อากูอ่ะตักกะตีล่ะสิจ้องแน่ဝင်တော့ရှင်းလေးလို့အဲ့မှာဥโซထွေးတော့တွေ့တော့အဲ့မှာထိတ်တုံးနေတော့တွေ့တယ်မြို့သမီးငယ်ကတော့ကျွန်တော်မပြောချင်ဘူးလူမျိုးကြီးတွေပါလာမှာကြောက်လို့ဘာသူဆိုတော့ကျွန်တော်တို့သိပြီဥโซထွေးတွေ့တော့ဟာအခုတတိယမှာပဲတည်လာကျွန်တော်တော့မှဖုံးမပြောရသေးပါဘူးအမှန်ဆိုရင်ကျွန်တော်လည်း လက်လမ်းမိတလို့ကျွန်တော်မီဒီယာလောကကနေပတ်သက်လို့မေးဥမှာပါတွေ့ချင်းသေးတယ်အသက်မသိပဲပြန်လွတ်လာတာဒါဘာလို့လဲတရားသူကြီးငါယောက်ကစီမင်ချတယ်အန်ယူဂျီရဲ့အန်ယူစီစီလို့ခေါ်တဲ့ဘောနော်နေရှင်နယ်ယူနတီကွန်ဆန်တက်ကောင်စီလို့ခေါ်တဲ့အဒီအန်ယူဂျီရဲ့အတိုင်ပင်ခံကောင်စီရဲ့ဂရိနီစတိတ်ဆိုပြီးတော့ กรณีพี่อไตเมงกันกองซีเหอืมกรณีนี้เนชั่นแนลดิฟเฟนซ์ฟอร์สโซเรฮะเยตัวกรณีพี่บ่เนาะอกอลงบ่ตุปี้ดูกากั่วพี่แม่เนาะตะหยอกก็บ่ดูแลไอ้เยพี่นี่แน่พั่วท่าได้หลูเยเอ้นอกนี้หยอกก็บ่ดูแลซอตัวกันเนี่ยอุริทายอะตัวก็เปียวพี่แม่ตุ่แฟ่ไปเปียวแม่จันแน่หลูแฟ่ไม่เปียวนอกตะหยอกก็บ่แล
อ่ะกรณีพี่ลูกคนเยี่ยงจ่ายมูจิกาสตัวสี่นี่จู่จีตัวลูกคนเนี่ยกูง่ายเอาเรามองน้องเนี่ยคนเนี่ยสี่ตัวพี่สวยเขมียใจเดือดเลยโยทวีตะลันสุดตาไหลพามันพี่สอดีนี่อันนี้บ้าแกทุลันไหนเนี่ยตะลันนี่สวีตะลันนู้ตาป่าไทยตัวไหนมาเนาะกองนี้ตาทาระ ตาทาพี่พี่มีบ้าโชว์ได้ตัวเลยกี่อันที่เอ็ดว่าที่อันยูจีเลี้ยวแข่งไทยต้องชิลล์ต้องเป็นนักขัดอะไรอะไรไม่รู้ตาพี่ตาพี่ตัวก็ดีมากลูกบ้านที่อาจจะเล่าเลยไปเลยสิหรอตัวตะลันสุวิพานันน่ะสิลูกตาใจ ตะลันสุวิพานันน่ะเขาเตะกูมีตาสุดเดียพงเส้นเนี่ยพงเนี่ยไม่อะแกมีตาสุวันนี้มีเด้อเขมียารู้ตั้งแม่สุวันนี้ตั้งไรพี่สุวันนี้จันทร์รู้จางจ้าไปที่มาปุ๊บไปยงจางรู้อุตรารู้รู้สุวิจางรู้ที่สุวิจางรู้เสียรู้ตั้งไงยี่เดียเปลี่ยนไปแล้วที่มาบ่เนาะมีตาสุดเดียเลยแต่ยาจะเล่าสีเอาเปลี่ยนไปแล้วอารมณ์บ่ที่สงกรานต์ที่ตะเปียวสงมองเนาะ ฮัลโหลตะเปียวซงเนี่ยฮัลโหลมีบ่เนาะกะแม่ลูกเค้ามาดูรอก่อนเลิกชินเลยเอ้าจันเราจันเราลาเปียวรอโอ้พี่เปียวไปแม่ดีกองนี่โหมินุตะที่ตะลันสุวิตะยาจูตะเดซุเลยตะเดจองเปียวปะดีมามีตาสุดีอ่ะรอวันนี้นี่จ้าเลยดีมาแล้วเสียรอตังกาโรเรียเลยตะเป้ซงแม่ตบปีอ่ะมะล่ะบลูเลยบ่อ่าเลยตีชินเลย อันนั้นมินุพี่ไปงูเชกุนันตียาดูจีงายเอาเนี่ยดีโอ้เชนี่เจ้าเนี่ยบ่เนาะกันยาวดีท้ายเนี่ยดีกรณีอีลูกคุณยิ่งใส่ยงใจมือรู้เมื่อรู้ว่าตาวันสีเมื่อรู้ไปพันหันอะไรบ้างลูกที่อาจจะกูตีลามตีลามที่ดีมาดีมาเสียรถตั้งอารมณ์เรียลเลยมีนี่บีกูถ้างานรู้ดีการีอะไร พอเข้าเส้นวันเลยถ้าการีอุสุลุต้องเจ้าป่าอันนั้นตีบีลาเลยอันนั้นจะน้องพี่เชียงพิ้ยเหรอตีลามตีลาเราไม่ตีตัวเราไม่ชอบอะไรสุบีว่านายงานเด็กเขาที่มาพี่นี่เลยเฮ้ยงานกับป่าลาเลยเชียงพิ้ยป่าลามาป่าลามตีตัวเราไม่นี่ฮัลโหลเชียงพิ้ยรู้ฮัลโหลอันนั้นงานกับการีดีเลยผมว่า เส้นวันน่ะผมมาพูดแล้วผมบอกเขาสีบ่งนี่เราลิ้นเนี่ยมีสติไปเท่าไหร่ไอ้เนี่ยเลยสิตาเนี่ยมันตัวแบบหูเด็กแกน่ะมีโนบลูเชมเลยแกอันที่เอ็ดไอ้เนี่ยเลยสิตาเลยมีชีวิตมีโนอันทวายเองว่ามีอะไรมีโนไปเนี่ยอยู่ท่าบิดอมีโนไปถ้าสมมีโน ปาเซงเซียนแค่ไปได้สมุจาจอรู้อีจากุยเรามีนกกรณีว้าบีมาตัดหัวตัดสุดตัวอีเนี่ยนั่นนี่เราเล่าเจ้าหนึ่งไปยาวตัวมีอาเมย์เนี่ยบีกูตัวมีอาเมย์โน่มาเปียวเยงลูกมะขามงาตะกอนเราตีละงาเมียวไม่ละตะกอนเราดีกี้ขยับปีเนี่ยกรณีปีลอยกอดดีมอสุพลุสุดตัวเต็มหัวตัวงานนั้นไม่เปียกขันเองเลยงาเราใจเราเราไม่ใช่เหมือนเรา งานรู้มีตาสุดเลยทีละปอดรู้เปย์จามีตาสุดเลยมั้งโอเคงานรู้ว่างานรู้ชาซานายเนี่ยงานรู้ว่างานรู้ทีละงานรู้สีบอยเนี่ยงานรู้อีสินนั่นเนี่ยทำไมอ่ะมองข้ามีเปล่าเมนูเปล่าเนี่ยนะกูดีมาพัลลุปี้ยามาเลยมาตลาดพี่บีกว่าอย่างเมนูก่อนเนี่ยเมนูพงศ์เสรีอ่ะตลาดพี่สุดแล้วตลาดพี่บ่แต่มามีโชว์ไรเดี๋ยวนั่นเสรีเนี่ยเมนูเปล่าเลยเมนู ก็มีโน่มาพิวหูไอซีจีเต็มเลยอะไรเอาเมียวเมนูสั้นๆรู้ก่อนเลยให้เอาลากเงี้ยจำมาว่าไปเลยเตะสีดลายบาลูยงหูเจนส์บอลนู้ทว่าพี่เด็กก็ให้เอามาดักเชื่อมมาอยู่เอาเมียวเมนูทว่าพี่ละจ้าบีใครเนื้อวยนะประสบเล่าเราอยู่อะไรมีตาลีสีดีเลยเมนูไม่ตีเป็นเลยเมนูพิวเลยอะคุชเมนูกูเชียงไฮนี่ละ
အခုစီသွားဖို့သွားတဲ့ဘောလခဲကိုဆင်းမဲ့စီသွားဖို့တဲ့ကားတွေနဲ့စီဘုံ40ပတ်တင်သွားတယ်လူ3000ကျော်တင်သွားတယ်ဟိုဘက်ပွဲသွားဖို့အဲ့ဒီလူတွေသေပြီလားမသေဘူးလားအဲ့ဒါငါတို့ကိုပြောပြမိသားစုတွေဒီမှာစောင့်နေတယ်ဒါဆိုလဲဒီမှာဆရာတော်တန်ခါတော်တွေရောပုပ္ပါယုံကြောင်းတော့ခုရွှေတောင်ကြောင်းတော့နော်ဥတ္တရာယုံရွှေကြောင်း မင်းကြောင့်အကုန်လုံးစောင့်နေတယ်ဆရာတော်တွေမင်းတို့ပါလုပ်လဲလို့ငါတို့ပြောပြအဲ့ဒီမှာစစ်တမ်းမရှိဘူးဒါဆိုရင်ဘာဖြစ်သွားလဲအဲ့မှာဆင်းသွားတဲ့တကားတော်တွေမင်းနေပြီ ပါဝင်ပတ်သက်တဲ့လူတွေဒီကိစ္စရှင်းပြဖို့တောင်းဆိုပါတယ်နောက်တစ်ချက်လိုက်ကိုတင်းငင်အေးချမ်းလာပြီလိုက်ကိုဒီချာဆင်းပြီလာတပြေးပြေးပြည်သူတွေပြန်လာပြီဒီချာလုံနေချိန်မှာကြံပြစ်တဲ့ကလူငယ်မောင်မယ်များခင်ဗျားတို့ကဟိုဖြစ်တယ်ဒီဖြစ်တယ်ညာဖြစ်တယ်ဟိုဘာလို့ကနေတိမ့်လာနေဟာဟို စစ်မှုတန်းဟောင်းတွေဝေပါတယ်လို့ပြောရအောင်မင်းတို့အကောင့်တူတွေနဲ့ဖဲဆူးလားပူဆဲလားဟိုကယန်းပါလဲဟိုဟုတ်ပြီမင်းတို့ပြောကြည့်ဆိုရင်ငါတို့လိုက်ကောပြက်စီပွားရအောင်မင်းတို့ပါအဲ့လိုဆိုရင်မင်းပါဖြစ်ချင်နေတာလဲမင်းတို့လေမင်းတို့တွေကတိလာပါလဲဆိုတော့ အောင်မျိုးမင်းနဲ့ပေါင်းဖင်လက်တရန်လာပြီးတော့တိလာမင်းတို့တွေတိလာထမိန်ဝှစ်ချင်တယ်ဆိုရင်ကို့ရွာမှာကို့ဝက်လိုက်ကောမှာလာမဝက်နဲ့ပြောလိုက်မယ်နော်လိုက်ကောမှာလာမဝက်နဲ့လိုက်ကောအကြောင်းပြောနဲ့မင်းကြိုက်တဲ့ဟာပြောဒီကြရားပြီးနဲ့အကြောင်းမင်းပါဇက်ထဲမှာမထဲနဲ့ထဲရင်မင်းရဲ့ပါဇက်ကိုတိလာ ငါဆွဲနှုတ်ပြလိုက်မယ်ဘလောက်ပဲငါပြောခြင်းတယ်တိတ်များလာပြီပြီတော့အခုခံစားရတာထိတ်တုံးထဲမှာချီချောင်းထည့်ပြီးတော့ရိုက်ခံရတာတတ်ခံရတာငါတို့လွိုက်ကော်သားဒီငါတို့လူမျိုးတွေငါတို့ပြည်နယ်သားတွေမင်းတို့ငါပြောလိုက်မယ်မင်းတို့ကြံပြစ်တဲ့ဟင်တကယ်စိတ်ခေါ်တယ်ညာလား ဒီနောက်တကယ်စိတ်ခေါ်နေပြီလားငါတို့တပီနယ်လုံးချုံချုံကြောက်အောင်လုပ်တယ်ဒုက္ခရောက်အောင်လုပ်ပြီးတော့အခုဒီဟိုမှာတောင်စီမှာတီတိမင်္ဂလာစီမှာဆံဝေတမတော်ရဲ့အားလုံးမျိုးမိမျိုးမိမျိုးဖားတွေနဲ့ဆံဝေတဲ့ကိစ္စကိုကယန်းပြစ်သေးကအရာပြောတယ် စစ်မှုတန်းဟောင်းတွေကိုဝေးတာငါတို့ပြည်သူတွေကယူသွားတယ်ဆိုပြီးကယန်းပြစ်တဲ့ကပြောတယ်မင်းတို့တကယ်နော်မင်းတို့ဒီတခါတော့ကယန်းပြစ်တဲ့ကိုဒီလူတမှုတွေအစားပါနေတဲ့ကယန်းပြစ်တဲ့ကိုငါတို့တမျိုးလုံးမအေးမယူနိုင်ဘူးဆိုရင်ငါတို့တွေတမိုင်းရိုင်းတော့မယ်ငါတို့တွေတမိုင်းရိုင်းတော့ ကြံပြစ်တဲ့ပါဝင်ပါဝင်နဲ့လက်နက်ကိုက်အဖွဲ့စည်းတွေကိုတရားရုံးမှာထိထိရောက်ရေးရုပ်ပြီးတော့ပြည်သူတွေတက်တူလက်တွဲပြီးတော့ပြည်သူကဆင်းသက်လာမယ်မျိုးဆက်တဲ့လုံခြုံရေးတပ်ဖွဲ့များအကြမ်းဖက်မှုတိုက်ဖြတ်ရေးတပ်ဖွဲ့များချိန်မုံရမှာဖြစ်တယ်ပါတယ်ဒီဟာဒီတရားရုံးမှာရှင်းရမယ်ဒီနေ့ကြံပြစ်နေမှာဖြစ်သွားတဲ့ဟိုဖိတ်ကိစ္စမှာဆိုရင် အသက်ရှင်နေပြန်ယူလာပြီးတာဒီနေ့ဗိုလ်ချုပ်မူကြီးမင်းအောင်နိုင်နိုင်ငံတော်နာဆကဥက္ခရာရဲ့ညဒူဒီစစ်တပ်ကလူသားချင်းစာနာတဲ့စိတ်နဲ့ရောက်အောင်ကယ်လာပြီးတော့ကျွန်တော်ဒီကနေကာရဝပြုလိုက်ပါညင်းလို့မရတဲ့ကိစ္စ
အဲ့တော့ကြိုက်တဲ့လူလာခဲ့ကျွန်တော်ရှင်းရတယ်မြို့မင်းလာတတ်တိအထောက်ထားနေအားလုံးစောင့်နေပြီသားနောက်တစ်ခုကတော့ကြားပြည်နေမှာအထင်ကြီးဖြစ်တဲ့နေရာတစ်နေရာမှာပြည်သူပေါင်းတရားကြော်ကိုဒလန်ဆိုပြီးတတ်တယ်ဆိုတဲ့အောင်းမွေဖွဲ့ဟာကြောက်တိုင်ကြီးကိုကျွန်တော်တို့စောက်ရကျွန်တော်လည်းထဲဝင်မယ်ကျန်တဲ့လူတွေလည်းထဲဝင်ပါမယ်ကမခဋ်လောက်ပြီးတော့စောင့်မယ်လူတရားကြော်ကိုဖမ်းတတ်တဲ့NUG NUCC KSCC အဲ့မှာကရမ်းပြည်တပါခြင်းမင်းနဲ့မယ်လဲထဲလို့ရတယ်မင်းကိုလည်းဝဲခမ်းမယ်ကလတဟောမင်းတို့လှုပ်ခဲ့တဲ့လူတရားကြော်ဒလန်ဆိုပြီးဖမ်းသွားပြီးတော့အခုခိုဖိတ်ရွာမှာထိတ်တုံးထဲမှာခြေတလုံးခြေတစ်ချောင်းချောင်းစီထည့်ပြီးတော့အမျိုးသမီးတော့ရိုက်နဲ့တတ်ထားတာမျက်လုံးလေးတော့ကန်ထွက်ကုန်ပြီးတတ်တယ်သူကတော့သုံးသွားတယ်ဥမာသူ့ဆိုထွေးရတော့မသိဘူးအခုမှနောက်နိုင်ပေါင်းများစွာကျမပြန်လဲတတိရလိုက်ဒါတော့လူထုကြားမှာရှင်းပြပါပဲစရောခမရလို့လာရှင်းမှာဒီကိစ္စတရားရုံးကစောင့်နေတယ်ပြီးရင်အောင်းမွေးဖွေရကြောက်တိုင်းတင်ဒီလူတွေကတတ်သွားပါလေဆိုတဲ့အကြောင်းအဲ့မှာစာရေးကောင်းကောင်းကြီးရေးပြီးတော့မြန်မာအင်္ဂလိပ်ပြင်သစ်ပါဠိစာနဲ့မှရေးထားအောင်နောက်ဆုံးခမရလို့လာရှင်းမှာဒီနေ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့တရားရေးမှန်တိုင်းစစ်မှန်တဲ့တရားရေးမှန်တိုင်းအာဂရိလိုက်စာမှုကင်းတဲ့တရားရေးမှန်တိုင်းကိုတရားရုံးနေရာအစတကယ်ကိုခန့်ခန့်နာနာနဲ့လူကုန်တိတ်ခါကိုဆယ်နိုင်တဲ့တရားရုံးအတွက်တရားစီရင်မှန်တိုင်းကျွန်တော်လေးစားကြိုဆိုလျက်ယနေ့ဖြစ်သွားတဲ့ကြားပြည်နေမှာရှိတယ်ဒီဇင်ဘာ24ရက်နေ့ဩဂလ22ရက်နေ့ဩဂလ23ရက်နေ့ဩဂလ28ရက်နေ့2022ခုတွင်ဒီဇင်ဘာ24ရက်နေ့တော့အကြီးဆုံးပြီးရင်ဒီနေ့2022ခုနှစ်ဇန်နဝါရီ23မှာတတိကံရလိုက်တယ်အသက်မတည်ပဲကြံခဲ့တဲ့ဦးစိုးထွေးအငယ်ဦးစိုးထွေးမိုင်းလုံးသားသူကတတ်သိခံချက်ဖြစ်တယ်လို့အချာမိသားစုဝင်တွေကလည်းတတ်သိခံပြီးတော့ဒီ KNDF KDF KSP လို့ခေါ်တဲ့ K အတိုင်းမင်ခံမဲ့ပြောဘာကောင်းတွေပဲဖြစ်ဖြစ်အချမ်းဖက်သမားတွေရဲ့ဟာကိုကျွန်တော်တို့ကတော့တရားရုံးမှာရှင်းကိုရှင်းရပါမယ်ဆိုတဲ့အကြောင်းတင်ဆက်ရင်ကဲမိဘပြည်သူများအားလုံးချမ်းမ EQ ဆိုင်ပြီးတော့ဒီအချမ်းဖက်သမားများတွေကိုကျွန်တော်တို့ကတွန်းလှန်တိုက်ခိုက်ရမှာဖြစ်တယ်တရားရေးနေနဲ့ဟောကျွန်တော်တို့မီဒီယာစွမ်းနဲ့ဟောပေါင်းချုပ်ပြီးတော့ကဲအားလုံးတူတူလက်တွဲကြပါစို့ we walk together ကျွန်တော်တို့တွေစိတ်တက်မကြကြီးအမှန်တရားနဲ့တူ justice mechanism for chaos တွေကျွန်တော်တို့ကြားပြီးနေအတွက်တရားမျှတခြင်းရန်တရားကိုကျွန်တော်တို့ဆောင်ရွက်ရမယ်အားလုံးတူတူပေါင်းဆောင်ရမယ်ကြောက်နေစရာမလိုတနတ်ဆိုတာတနတ်ကိုထိန်းတာဒီဥပဒေပဲဖြစ်တယ်ဒီဥပဒေကိုကျွန်တော်တို့မိဘပြည်သူတိုင်းခံစားရမယ်အရင်တော့ကားသွားရင်တနတ်ချိန်လို့ရမယ်အခုတနတ်ချိန်စရာလို့မရဘူးဥပဒေကြောင့်ပဲသွားမယ်တရားရုံးမှန်တိုင်းနေတရားရေးရုံးနေတိလာအုတ်ချိုးရေးရန်နေရာမှာဥပဒေပညာရှင်တွေပါလာပြီးဒီလက်နက်ကိုင်အကြံဖက်သမားတွေကျွန်တော်တို့ကောင်းကောင်းအေးအေးယူဆုံးပါမယ်သူတို့လိုဒီအကြံဖက်သမားလေးလိုထိတ်တုံးကိုခြေတစ်ဖက်ကပ်ပြီးတော့မျက်လုံးထိုးဖောက်တဲ့တရားဥပဒေစနစ်ကိုကျွန်တော်တို့လူခွင်လူသားဘဝကျွန်တော်တို့ကြားပြီးနေဂရီနီပြီးငွေတောင်ပြီးမှဘတော်မှရှေ့ဆက်ပြီးထွန်ကားစရာအကြောင်းရှိပါလေတရားစီ
ချီတော့တစ်ဖက်ကိုထိတ်တုံးခတ်တယ်ဟိုတယောက်ကိုထိတ်တုံးခတ်တယ်မျက်လုံးကိုထိုးနှက်ပြီးတော့ဓာနဲ့ဖောက်တဲ့တရားစီရင်ရေးကျွန်တော်တို့လူလောကမှာလုံးဝမလိုလားဘူးလုံးဝလည်းစန့်ကျင်တဲ့တိဒါကြောင့်မို့ဒီလိုအကြမ်းဖက်တဲ့လူသားမဆန်တဲ့ဒီလိုအကြမ်းဖက်သမားတွေကိုကျွန်တော်တို့ဒီဥပဒေရန်တရားနဲ့တူကဘာကြီးတဝန်းထိပါကျွန်တော်တို့စွမ်းဆောင်နိုင်အောင်တော့စူးစမ်းကြခြေတော့တစ်ဖက်ခတ်ပြီးထိတ်တုံးမှခြေတော့တစ်ဖက်ခတ်တဲ့ခတ်ပြီးတော့မှရိုက်နဲ့တပ်ဖြတ်တဲ့ KNDF KR Grainy P အတိုင်းမြန်ကန်ကောင်စီအဖွဲ့ဝင်တွေNUCC ဆိုတဲ့ NUG လက်အောက်ခံအဖွဲ့ကြီးရဲ့ဒီလိုခြေတော့တစ်ဖက်ခတ်မိုက်ရိုင်းဆုံးမှမိုက်ရိုင်းဆိုးွားတဲ့ဟာကိုလုံးဝလက်မခံနိုင်သလိုလူတွေကိုဒလန်ဆိုတတ်ပြီးတော့မိပုံနဲ့ထဲတဲ့ကိစ္စကိုလည်းကျွန်တော်တို့ပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချရလိမ့်မယ်ဒါဟာကျွန်တော်တို့လိုက်ကော်မျိုးတစ်ခုတည်းမဟုတ်ဒီမော့ဆိုလိုက်ကော်အပြင်ကျွန်တော်တို့ grainy ပြီးတစ်ခုကြားပြီးနဲ့တစ်ခုလုံးရဲ့တရားမျှတခြင်းမှန်တိုင် justice mechanism for chaos state ဒီပေါ်မှာအလုံးကျွန်တော်နဲ့ပူပေါင်းပါဝင်ပါလို့ကျွန်တော်ဆုတောင်းရင်ကဲမိဖမြအနာဂတ်အတွက်ကျွန်တော်ရှေ့ခွန်အားတိုးလိုက်ကြပါစို့